အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်း1ရဲ့ lesson 6ပဲဖြစ်ပါတယ်ဆရာတို့ဥပမာပုံစံလေးတွေကိုဆက်လက်လေ့လာလိုက်ရအောင်ပါဥပမာ1မှာဆိုရင်4 by root 3ကိုရှင်းပါလို့ပြောထားပါတယ်ပေးထားသောတန်ဖိုးသည်4 by root 3ပါပိုင်းခြေသည် irrational ဖြစ်နေပါတယ်ဒါဆိုရင်ဆရာတို့က rationalization ပြုလုပ်ပေးရမှာပဲဖြစ်ပါတယ်ပိုင်းခြေတန်ဖိုးကိုကြည့်တဲ့အခါမှာကိန်းတစ်လုံးမှာကိန်းတစ်လုံးဆိုရင်တန်ဖိုးတူနဲ့မြောက်ပါတယ်ကိန်းနှလုံးဆိုရင်ဆန့်ကျင်ဘက်နဲ့မြောက်ပါတယ်ကိန်းတစ်လုံးဖြစ်သည့်အတွက်ဆရာတို့ကတန်ဖိုးတူနဲ့မြောက်ပါမယ် root 3ပြောက်ချင်ဆရာတို့ root 3နဲ့မြောက်ပါမယ်ပိုင်းခြေကို root 3နဲ့မြောက်ရင်ပိုင်းဝေကိုလည်း root 3နဲ့မြောက်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်4ရဲ့ root 3ရဲ့မြောက်ရင်ဆရာတို့က4 root 3ပဲဖြစ်ပါတယ် root 3နဲ့ root 3မြောက်ရင်ဆရာတို့3ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်4 root 3 by 3ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးလို့မရတော့ပါဘူးဥပမာ1ကိုဆက်လက်လေ့လာလိုက်ရအောင်ပါဥပမာ1မှာဆိုရင်1 by 2 minus root 2ကိုရှင်းပါလို့ပေးထားပါတယ်ပိုင်းခြေတန်ဖိုးသည် irrational ကိန်းဖြစ်နေပါတယ်ပိုင်းခြေ irrational ဖြစ်ရင်ဆရာတို့ rational ပြောင်းပေးပါမယ်ပေးထားသောတန်ဖိုးသည်1 by 2 minus root 2ပါပိုင်းခြေကိုကြည့်တဲ့အခါမှာကိန်းနှလုံးပါကိန်းနှလုံးဆိုရင်ဆရာတို့ကစန့်ကျင်ဘက်နဲ့မြောက်ပါတယ်စန့်ကျင်ဘက်ဆိုတဲ့သဘောတရားသည်ဆရာတို့လက္ခဏာစန့်ကျင်တာပါပေးထားတဲ့တန်ဖိုးကအနှုတ်တကွင်းဆိုရင်အပေါင်းတကွင်းနဲ့မြောက်ပါမယ်2 minus root 2ဖြစ်သည့်အတွက်ဆရာတို့မြောက်ပေးရမှာသည်2 plus root 2နဲ့မြောက်ပေးရမှာပဲဖြစ်ပါတယ်ဒါသည်စန့်ကျင်ဘက်ပါပိုင်းခြေကို2 plus root 2နဲ့မြောက်ရင်ပိုင်းဝေကိုလည်း2 plus root 2နဲ့မြောက်ပါတယ်ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ပိုင်းဝေတန်ဖိုးရှင်းပေးပါမယ်1နဲ့2 plus root 2နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်2 plus root 2ပဲဖြစ်ပါတယ်ပိုင်းခြေကိုကြည့်တဲ့အခါမှာအပေါင်းတကွင်းအနှုတ်တကွင်းမြောက်ခြင်းမှာဒါသည်နှစ်ထပ်ကိန်းနှလုံးခြားနာခြင်းမှာရှေ့ကိန်းသည်2ပါနောက်ကိန်းသည် root 2ပဲဖြစ်ပါတယ်နှစ်ထပ်ကိန်းဖြစ်သည့်အတွက်2 square ပါဒီမှာလဲ root 2 the whole square ပါခြားနာခြင်းရဲ့လက္ခဏာသည် minus ပါဒါဒီနှစ်ထပ်ကိန်းနှလုံးခြားနာခြင်းပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ပိုင်းဝေတန်ဖိုးက2 plus root 2ပဲဖြစ်ပါတယ်ပိုင်းခြေတန်ဖိုးရှင်းပေးပါမယ်နှစ်နဲ့လီက4ပါလက္ခဏာက minus ပါ root 2 the whole square ဒီနှစ်ကြိမ်မြောက်ခြင်းမှာ root 2နှစ်ကြိမ်မြောက်ရင်2ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်2 plus root 2 by 2ပဲဖြစ်ပါတယ်ဒါကိုဆရာတို့ကတီးတန့်ဖြည့်ရှင်းပေးမယ်ဆိုရင်ဒီနားမှာတိထားရမယ့်အကြောင်းအရာတစ်ခုပါဒီစစ်မှာပဲဆရာတို့အဖြေထုတ်ခဲ့လို့ရတယ်လို့နောက်ထပ် simple form ထပ်လုပ်ပေးလေရပါတယ်ဒီမှာဆိုရင်ပိုင်းခြေဒီ2ပါအဲ့ဒီပိုင်းခြေ2ဒီပိုင်းဝေမှာရှိသောတန်ဖိုးအားလုံးနဲ့သက်ဆိုင်မှုရှိပါတယ်ပထမဂိမ်းဤပိုင်းကြီးကိုပြောပါဆိုရင်လည်း2ပါဒုတိယဂိမ်းဤပိုင်းကြီးကိုပြောပါဆိုရင်လည်း2ပါဒါဆိုရင်ဆရာတို့ကဖြစ်လာမယ့်တန်ဖိုးဒီ2နဲ့2နဲ့ဆိုရင်2 by 2ပါလက္ခဏာက plus ပါအပိုင်းကိန်းခွဲလိုက်တာပါ root 2 by 2ပဲဖြစ်ပါတယ်ဒီမှာ2ကျေသွားရင်1 plus root 2 by 2လို့အဖြေထုတ်ပြီးလေရပါတယ်နေ့တင်ကြပေးခဲ့တဲ့ဥပမာပုံစံတွေရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ